ပြည်သူများအားလုံးမင်္ဂလာပါရှင် channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကံမြောက်ပြီးခြင်းနဲ့အကြောင်းအရာလေးကတော့အလိုတော်ပြည့်အဋိဌံအကြောင်းအရာလေးဖြစ်ပါတယ်မကြခင်ချိန်တွင်မှတကြံကြောက်တော့မှာဖြစ်ပါတယ်တကြံရက်တွင်မှအိမ်သိကုသိုလ်တွေပြုလုပ်ရင်းနဲ့အဋိဌံဝင်ကြရအောင်ပါရှင်အဋိဌံလေးရဲ့ခေါင်းစဉ်ကတော့အလိုတော်ပြည့်အဋိဌံလို့ခေါ်ပါတယ်ပကံခိရဲ့အထင်ကရသာသနာပြုမင်းတပါဖြစ်တဲ့ကျက်စသားမင်းကြီးကိုယ်တိုင်တစ္ဆာပြုအဋိဌံခေယမှာအောင်မြေမှာတည်ထား၉ကွယ်လျက်ရှိတဲ့ပကံပြည်မှာရှိတဲ့အလိုတော်ပြည့်ဖျားတဆူဖြစ်ပါတယ်။တမိုင်းကြောင့်မှာကျက်စသားမင်းကြီးဟာစစ်သူကြီးရာထူးနဲ့ပကံပြည့်ရှင်အနောယထာထံခါစားနေချိန်စစ်မတိုက်လို့သည့်အချိန်မှာစစ်ချီတက်ရန်အမိန်ပေးခိုင်းစေမှုကိုမနှိမ့်မြှုပ်ခြင်းဖြစ်ပြီးတော့ယခုအလိုတော်ပြည့်ဖျားတိချခဲ့ရာဂုံတော်တွင်မိမိသည်ယခုစစ်ထွက်ရတော့လဲစစ်တိုက်လို့စိတ်မရှိပါတဖက်စစ်ပြိုင်ပွဲများကပကံစစ်သည်များစစ်ချီလာကြောင်းကြားယုံများနဲ့စစ်အောင်နိုင်သူဖြစ်ရပါလို့ဤမိမိမင်းအဖြစ်ရရှိတဲ့အခါမှာယခုအဋိဌံပြုသည့်နေရာတွင်ဖျားတည်ပြီးတော့သာသနာပြုလိုပါ၏ဆိုတဲ့အဋိဌံအောင်မြင်တဲ့အတွက်တိထားကိုးကွယ်ခဲ့တာဖြစ်ပြီးတော့အလိုတော်ပြည့်ဘွဲတော်ဖြင့်အထင်ရှားကြော်ကြားလာခဲ့တာပဲဖြစ်ပါတယ်အခုပြောပြပေးခဲ့တာကတော့ကျန်စစ်သားမင်းကြီးရဲ့အဋိဌံတွင်အောင်မြင်ခဲ့တဲ့ပကံပြည်ကအလိုတော်ပြည့်ဖျားအကြောင်းမှာယခုအဋိဌံပြုလုပ်တဲ့အခါမှာတော့အလိုတော်တိုင်းပြည့်စုံမယ်အလိုတော်ပြည့်ဖျားကိုစိတ်ထဲကနေပင့်ဆောင်ပူဇော်ပြီးတော့အဋိဌံဝင်ရပါမယ်ပင့်ဆောင်ပူဇော်တဲ့အခါမှာအလိုတော်ပြည့်ဆရာတော်ဖျားကြီးရဲ့အလိုတော်ပြည့်အဋိဌံဝင်နည်းလေးကိုလည်းဖော်ပြပေးလိုက်ရပါတယ်ရှင်အလိုတော်ပြည့်အဋိဌံဝင်နည်းလေးကတော့တဲသတိကိုမျိုးပန်ကိုမျိုးစွန်ကိုကွက်ရှီကိုကွက်ဖျောင်းနိုင်ကိုတိုင်းတို့ကိုဖျားရှင်အားစေတနာတရားတရားထက်ထန်စွာနဲ့ကဲ့လို့ပူဇော်ရပါမယ်ဒီနေရာမှာသတိကိုမျိုးလူရ၌ရှောင်းသည်တန်မြာသည်စပြေသည်မလာကသည်မပါရပါဘူးနေအလိုတော်ပြည့်မဟာဗုဒ္ဓဒေဝမနုဿပူဇီတော်တောရဟောပစ္စယံဒီနံမဟာလာဘကာရောတုမောမဟာတနကရောတုမေမဟာတုခံကရောတုမေဟူသောအလိုတော်ပြည့်ဖျားရှိခိုးကာရာတော်ကိုလေးလေးနက်နက်နဲ့ရွတ်ဆိုပြီးတော့ဖျားရှိခိုးရမှာဖြစ်ပါတယ်။၃ငါးပါးသီလစောင့်တည်ရပါမယ်။၄ဂုံတော်၉ပါးဖြင့်ပရိကိုပတ်ဆိတ်ရပါမယ်။၅တခုရဲသောစုကိုဆန္ဒပြင်းပြစွာစူတောင်းရပါမယ်။၆သတ္တဝါဝိနေယအပေါင်းတို့အားကုသိုလ်ကောင်းမှုအားအမျှပေးဝေရပါမယ်စသည်အားဖြင့်အဋိဌံဝိနေချိန်မှာအဋိဌံအောင်စဉ်နဲ့ရည်တန်စိတ်ဟာလည်းပြင်းပြနေမှာအကောင်းဆုံးအောင်မြင်မှာဖြစ်တယ်လို့ဆိုထားပါတယ်ဓမ္မမိတ်ဆွေများအားလုံးအတွက်ရည်တန်တောင်းတလူတိုင်းရနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ channel လေးကနေပြီးတော့ဆုတောင်းပေးလိုက်ရပါတယ်ရှင်အဆုံးထိနာဆိုင်ပေးခဲ့ကြတဲ့ပြည်သူများအားလုံးကောင်းကျိုးလိုရာဆန္ဒမှန်သမျှပြေဝါကြပါစေရှင်